ကျွန်တော်တို့ရဲ့ channel ကိုကြည့်ချူအပ်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာသက်စာအလုပ်တွေတော့ပါဒီတိုင်းပဲပလဲနေတယ်ငါအလုပ်တွေမလုပ်နိုင်တော့လောက်အောင်ပြင်းပြင်းထန်ထန်နာကျင်ခံစားရတယ်အဲ့ဒါဘာလဲဆိုတော့လူတွေကဘလို့ကြောင်းနဲ့မင်းတို့ဘလို့တိုက်တာတွေပဲရှိရှိခံစားချက်ကတစ်ခုပဲရှိတယ်အဲ့ခံစားချက်ကတော့လူတိုင်းလူတိုင်းအဲ့ဒီခံစားချက်အတွက်ဘက်တင်နဲ့မဆိုင်ဘူးမားတဲ့ဘက်ဖြစ်ဖြစ်မှန်တဲ့ဘက်ဖြစ်ဖြစ်အဲ့ဒါရင်းနဲ့မဆိုင်တော့အဲ့ခံစားချက်ကဘာနဲ့မှမဆိုင်ဘူးမားတာတွေမှန်တာတွေဒီနေရာမှာမရှိဘူးကိုကိုတိုင်အလုတ်ခံလိုက်ရရင်နောက်ဆုံးထွက်သက်မှာခံစားသွားမယ်ခံစားချက်တူတူပဲလူတိုင်းကကိုမှန်တယ်လို့ပဲကိုထင်တာ။ဆိုင်ရသူတွေကရောမားတိုင်းမှန်တိုင်းမရှိဘူး။မှန်ဒီလိုဖြစ်သွားရင်ဆိုင်ရသူရဲ့ခံစားချက်ကအားလုံးကတူတူပဲ။အဲ့ဒီတူတူထဲမှာမှဘာလို့ငါတို့အစော်ကားခံနေရလဲ။တော်ခံစားရပါဒီနေ့ပို့ပြီးတော့ကြေခွဲပြီးတော့ငါသွေးသားတွေငါရဲဘော်ရဲဘက်တွေအတွက်ဟိုးလွန်ခဲ့တဲ့နှစ်ပေါင်း30ကိုမျက်လုံးထဲမှာပြန်မြင်ရောင်လာတယ်။နာနာကြီးကြီးလို့ပြောရမှန်းနဲ့စာရင်မလုံလောက်ဘူး။ဘာဖြစ်လဲဆိုတော့ကိုနဲ့တူတူဘာမှသောက်ခွဲကြဒါမရှိ၊ကွဲပြားခြားနာတာမရှိ။စိတ်တူကိုယ်တူတော်တယ်လို့သွားကြတဲ့ယုံကြည်ရတဲ့ရဲဘော်ရဲဘက်တငယ်ချင်းအမေဝမ်းထဲကမွေးပေးလိုက်တဲ့တူတုံစင်းညီကိုမောင်နှမရင်းနဲ့ပို့ပြီးတော့နိကတ်သွားတဲ့ခံယူချက်တွေနဲ့တော်လန်ရေးဆိုပြီးတော့သွားကြတာအဲ့ဒီကိုအမတန်စိတ်ချယုံကြည်ရတဲ့ကိုနဲ့တူတူတချို့ဆိုရင်ဘလောက်ကြေခွဲစရာကောင်းလဲဆိုတော့ကိုနဲ့တူတူတနေ့တည်းသပိတ်မှောက်တယ်တနေ့တည်းသပိတ်ခံရောက်တယ်တူတူပဲတော်တဲ့ရောက်သွားကြတယ်အဲ့ဒီလူကကိုယ့်ကိုပြန်ပြီးတော့လက်ပြန်ကျိုးတုပ်မျက်နှာဝတ်စည်းပြီးတော့မသိမရှင်းမင်းကစပိုင်ပဲလို့ရိုက်တာနဲ့တပ်ပလိုက်တာနဲ့ပူခံစားရတဲ့ဆွဆွဲချက်တွေနဲ့တွင်တွင်ကြီးဝန်ခံခိုင်းနေတဲ့အချိန်မှာမင်းတို့အခုဒီနေ့ပြောနေတယ်စော်ဝေဆိုးဝါးစပြီးတော့အကုန်လုံးပေါ့တဖက်ကကျန်ရစ်သူမိသားစုနည်းနည်းခံစားကြည့်ပလားအဲ့ချိန်မှာမင်းတို့ဘာမှသိမှာမဟုတ်ဘူးဒီအဖြစ်တွေကိုမင်းတို့မြင်လည်းမမြင်ဘူးမင်းတို့ကြားတော့ကြားတယ်တကယ်မြေပြင်မှာဘလို့ဖြစ်သွားတယ်လဲလို့မင်းတို့တစ်ဆင့်စကားတော့ပဲကြားကြမင်းတို့ခံစားရမယ်ဆိုရင်လဲလောက်ယူတဲ့အပေါ်ရန်ခံစားချက်တော့လုံးပြတာတော့ကလွယ်ပြီဘာမှရှိဘူးခုလည်းမင်းတို့မျက်နှာကြီးတွေမှိုင်ပြီးတော့နာကြီးပြနေတယ်ခြေခွဲပြနေတယ်ဘလို့ရင်ထဲမှာတကယ်မှမရှိတာဒါတွေကရိုးနေပြီကွာမင်းတို့ရင်ထဲမှာတကယ်ရှိရင်ဒီလိုတွေမဖြစ်အောင်လို့အရင်တည်းကချင်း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 စဉ်းစားပြီးတော့လုံးတဲ့နဲ့အလုတ်ဖြစ်တဲ့အဖြစ်လုတ်ချင်တဲ့အလုတ်ဖြစ်ချင်တာတွေအားလုံးမေ့ပြီးတော့ဒီလိုတွေမဖြစ်အောင်လို့အရင်တည်းကမင်းတို့ယင်ထဲမှာကိုယ်စီရှိကြမင်းတို့ရှိမှမရှိမရှိလို့ဒီအထိဖြစ်ခံပြီးမှအခုမင်းတို့လုတ်ပြနေတာတွေကဟန်လုတ်နေတာတွေသူမိသားစုကလွယ်လို့သူတို့ကိုယ်နိုင်ကလွယ်လို့ဒီခံစားချက်ကိုမင်းတို့အပေါ်တွေလုတ်ပြမနေနဲ့မင်းတို့အဲ့ဒီလောက်တန်ဖိုးထားတတ်ရင်စက်ကွန်ကြော်ခေါ်တန်ခဲကိုမင်းတို့ပါတီကဘူကြီးတို့နဲ့ညှိပြီးတော့လွန်ငင်းချမ်းသာကွင်းနဲ့မလွတ်ပေးဘူးမင်းတို့ကဘတော်မှကြံရည်သူမိသားစုတွေကိုမလေးစားဘူးကိုချင်းမစားဘူးခံစားချက်တွေကိုမင်းတို့လုံးဝယဉ်တန်းမှာမင်းတို့ရှိကိုမရှိဘူးမင်းတို့ကအယောင်ဆောင်နေမင်းတို့အခုဒီနေ့ဖြစ်သွားတဲ့လူတွေအတွက်မင်းတို့ခံစားပြမနေနဲ့ခြေခွဲပြမနေနဲ့ဘတ်တာကဘာမှာရှိသွားတဲ့လူတွေအားလုံးယုံယုံမယ်ငါမယုံဘူးမင်းတို့မျက်နှာတွေမျက်လုံးတွေကြည့်လိုက်ခဲရ
မင်းတို့ဘာကောင်းနေဆိုတာအကုန်သိတယ်မင်းတို့မှအဲ့ခံစားချက်ရှိရင်ရှေ့မှာသင်္ကန်းစာတွေရှိခဲ့တယ်မင်းတို့ဘာမှမခံစားတတ်ဘူးမင်းတို့ကကိုယ့်လက်ပေါ်ပြီးကြတာတော့ပဲပူတယ်လို့တင်တဲ့လူစားမျိုးတွေအပေါ်တွေလုတ်ပြမယ်လေပါလဲကွာဒီနေရာမှာကကျန်ရည်သူနဲ့ခံစားချက်တွေကမှားတာတွေမှန်တာတွေပြစ်ရှိတာတွေမရှိတာတွေသူတို့မသိဘူးဒါပေမဲ့လူစကားတော့ပြောရမယ်ဘယ်လိုစဉ်းစားကြည့်ရတို့ဖြစ်သွားတဲ့လူတွေကချုပ်ဘယ်ဘက်မှမပါဘူးချုပ်ဘာမှမသိလိုက်ရဘူးတို့မင်းတို့အထက်ပမာပြည်မှာဖြစ်နေတဲ့လူတွေတော်တော်များများအလောက်ခံလိုက်ရတဲ့လူတွေအိုးမဲ့အိမ်မဲ့ဖြစ်သွားတဲ့လူတွေချုပ်ဘာမှမသိကြဘူးအဲ့လူတွေဖြစ်နေတာတွေမင်းတို့မခံစားရဘူးလားပျော်လားပျော်လားမင်းတို့ဘာဆိုင်လဲကွာတက်ကြီးရွယ်အိုးဘုန်းတော်ကြီးတွေဘာဆိုင်လို့လဲသူတို့ဘာတွေလုပ်လို့လဲဘာတွေသိလို့လဲဘုန်းတော်ကြီးအကြောင်းဆိုတာခေတ်ဆက်ဆက်ကအင်္ဂလိပ်ခေတ်တည်းကဟုတ်ဒုတိယကမ္ဘာစစ်တည်းကဒါလက်နက်ကင်တွေရဲ့အာယုံကျဆုံးအလွယ်ကူဆုံးတတ်ဆွဲတဲ့နေရာတွေပဲဘဒုလာလာအဲ့ဘုန်းကြီးကတားလို့ရလို့လားဒီရှင်နေမှာဗမာစစ်တပ်လာတော့အဲ့ဘုန်းကြီးကမောင်းထုတ်ခွင့်ရှိလားမင်းတို့လာတော့မောင်းထုတ်ခွင့်ရှိလို့လားအဲ့တော့ဗမာစစ်တပ်လာသွားတယ်ဆိုတာနဲ့ပဲအဲ့တန်ခါကိုမင်းတို့ကလုတ်ပလိုက်တော့အဲ့ဒါကိုမင်းတို့ကအပြစ်သားလို့ထင်ပြီးဝမ်းသာအားရနေတဲ့ဒီလိုလူမှုကွန်ရက်စာမျက်နှာကြီးရှိနေတဲ့ချိန်မှာနဲတော့နဲရည်တယ်တော့နောက်ကလိုက်ပြီးအပြစ်တွေဖို့နေကြတယ်မညာမတာလုံးရက်တွေရောမင်းတို့ကကိုချင်းစာတက်မဲ့ကောင်နေမဟုတ်တော့မင်းတို့ကိုချင်းစာတက်လာလို့ငါမမေးဘူးဒါလည်းအခုပဲတာဖုံးလာတယ်ဆိုတာစိတ်ချရတယ်ကိုနဲ့နားလေတဲ့လူတွေစိတ်ပူတဲ့သူတွေကဖုန်းတွေတကွန်းကွန်းဆက်နေတယ်နေကောငါကယူမဆိုင်ဘူးငါကယူမဆိုင်ဘူးဘာကြောင့်လဲဆိုတော့မင်းတို့ကန်းကုံအောင်ယုံမာကြပြီမင်းတို့ကန်းကုံအောင်ယုံမာနေလူတယောက်ကိုမင်းတို့ဘာပြစ်တံပဲစီရင်စီရင်လေကွာမင်းတို့စိတ်ထဲကစီရင်လိုက်တာတွေကဒီလိုတော့အချိန်ကြာလို့လားဆက်စေးတာရောရှိလို့လားအချိန်လေးရောပေးလို့လားအခုဒီနေ့တယောက်ဆိုရင်ဘာပြစ်ရှိလဲအောက်ချုပ်ရေးမှုလုပ်လို့ပြစ်ရှိတာဒါဆိုမင်းတို့ NLD လက်ထက်ကအောက်ချုပ်ရေးမှုပဲလေရတာအဲမင်းတို့ NLD ရဲ့လက်ထက်ကအောက်ချုပ်ရေးမှုပဲလေတို့မင်းတို့အလွယ်တကူကြီးဘာမှမမေးမမြန်းမစစ်ဆေးပဲနဲ့လောက်သွားတဲ့အတိုင်းတာကတော့မင်းတို့ကတော်တော်မှန်နေပြီလားမင်းတို့ပဲလူလို့ထင်နေတာမင်းတို့ဒီပွဲကမင်းတို့ပြောသလိုပေါ့ရန်ငါပြတ်သွားပြီဩငါတို့နိုင်ငံသားတွေပါလားငါတို့သွေးသားတွေပါလားငါတို့ဆိုပူဆိုးတယ်ဒါငါတို့ရဲ့ရဲဘော်ရဲဘက်တွေပါလားဆိုတဲ့အဲ့ဒီအစ်တတရားကလည်းကောင်းတယ်ဒီနေ့ရန်ငါပြတ်တယ်မင်းတို့ဘက်ကအခုမှဖြစ်တာဆိုလို့မင်းတို့စည်ရင်သွေးသားကနှစ်ယောက်ပဲရှိတယ်ကွာဒီဘက်မှာမင်းတို့စဉ်းစားကြည့်ရညက်ရည်သွေးတွေမချောက်သေးဘူးဘယ်တော့ခံစားကြရလဲဒီနေ့မှာတိုက်တိုက်ဆိုင်ဆိုင်စံတုံးဦးပို့ရလဲဘလို့ဘလို့ပြန်တက်လာလဲမသိဘူးသူမိသားစုဒါတော့ကဒါနည်းနည်းတွေးခွဲနေတယ်ဒီနေ့မှာတိုက်တိုက်ဆိုင်ဆိုင်စံတုံးဦးပေါ်ကလာဟောရဲဝင်လာဟာအဲ့မင်းစဉ်းစားကြည့်ဗာကြလေးလို့လဲကွာလူတယောက်ကိုလှုပ်ချင်တာလှုပ်လိုက်ပြီးလို့မင်းတို့အပြစ်ပေးတယ်ဆိုရင်လဲတော်ပြီလေကွာသူ့ကိုမင်းတို့သူ့ကိုကြိုက်တယ်လို့လှုပ်လိုက်ပြီးပြီသူလည်းမရှိတော့သူ့ကိုထပ်ပြီးအပြစ်ပေးလို့မရတော့သူ့မိသားစုကိုလည်းဂုံသိက္ခာတွေနဲ့စိတ်သောကတွေထပ်ပေးလို့မရတော့အဲမင်းတို့လောက်ရက်ကတေဝါလည်းမင်းတို့ကမရက်တည်းဘူးအာနဲတော့နဲနေတယ်တို့မြန်မြန်တေရပါတို့ဝန္တာအာရနဲ့မင်းတို့ကောမန့်တွေရေးတယ်ပို့တင်လိုက်ပြီဆိုရင်လည်းအဲ့ဒီတေဆုံးသူမင်းတို့စီရင်လိုက်တဲ့သူရဲ့ဂုံသိက္ခာတပြားမှမချအောင်နောက်ပိုင်းမင်းတို့လိုပဲထမင်းစားနေတဲ့လူသားသူမိသားစုတွေဘလို့မှခံစားလို့မရတော့တဲ့မင်းတို့ဘက်ကအပြစ်တရားအဲ့ဒါတွေကိုမင်းတို့ကဖောဖောလေးတွက်နေတာဒ
တနေ့စုလာလိုက်မယ်မင်းတို့ပြန်ခံစားရမယ်တို့မင်းတို့ဒီနေ့အားလုံးကိုစော်ကားနေတာမင်းတို့ဒီနေ့အားလုံးကိုစော်ကားနေတာရန်ကမြန်မာနိုင်ငံနဲ့မင်းတို့နဲ့ပြတ်သွားပြီလို့မှတ်လိုက်ဘာဖြစ်လဲဆိုတော့မင်းတို့လူနှစ်ယောက်ကူဖြစ်တယ်ဒါတော့မှမင်းတို့ဘက်ကတန်တရားတွေရှိတယ်ဖြစ်ချင်းမဖြစ်ချင်းမသိကြပါဘူးတဲ့ဒီမှာမျက်မြင်ကိုတွေ့မလှတပါချက်ပေါင်းများစွာစကားပေါက်လို့ဖြစ်ပြီးတော့ကိုယ်တိုင်တွေးလိုက်ရတဲ့လူတွေရဲ့ယင်ထဲမှာငါပြောပြီးသားဒီကိစ္စကမှားတာမှန်တာကြီးဖယ်လိုက်ကိုယ်သွေးသားတယောက်ဒီလိုဖြစ်သွားရင်ချက်ရည်သူတွေရဲ့စိတ်ခံစားချက်ကအမားတွေမှန်နေမရှိဘူးသူတို့ရဲ့ဦးဆွေးတဲ့ယူချုံမရဖြစ်တဲ့ဗတာမီလူဖြစ်တဲ့သားသမီးတွေဆိုရင်မိဘဖြစ်သွားရင်မြတ်မတော်ရင်ပြိုလဲသွားတယ်မိဘဆိုရင်သားသမီးဖြစ်သွားရင်ကိုယ်နှလုံးသားကိုဖွဲ့ထုတ်ပေးလိုက်ရတယ်ဘယ်လိုမှားတာတွေမှန်တာတွေဘယ်လိုဒီမိုကရေစီတွေအာဏာရှင်တွေဒီနေရာမှာမရှိတော့ဘူးခံစားချက်ကကိုယ်မိဘဖြစ်သွားရင်သားသမီးဒီမြတ်မတော်ရင်ပြိုသွားတယ်သားသမီးဖြစ်သွားရင်မိဘဒီရင်ထဲကနှလုံးသားကိုဖွဲ့ထုတ်ပေးလိုက်ရတာခင်မုန်းဖြစ်သွားရင်ဇနီးတွေဘယ်လိုနေမလဲဇနီးတွေဖြစ်သွားရင်လေယောက်ကြားဘယ်လိုနေမလဲဘလို့လူတွေမဟုတ်ဘူးလားလူကမွေးပြီးလူစော်နံဖို့ကောင်းတယ်ဆိုတာကငါတို့လောက်တာတွေမှန်တယ်ငါတို့ကလောက်ချင်သလိုလောက်လို့ရနေတယ်ဆိုပြီးတော့မလို့လောက်ကြပါကွာလောက်ကြပါအဲ့ဒီလောက်ရတိုင်းလောက်ရတိုင်းတံပြန်တက်ရောက်မှုတွေကမလို့စီဒါတကယ်မလာသေးဘူးဘလို့တော်တော်ရက်ဆက်တဲ့လူမဆန်တဲ့ကောင်လေကောင်မလေးလုံးဝမလို့လူမဆန်အောင်ဒီနေ့ဒီတကယ်ဟုတ်ခဲ့ရင်တော့ထိန်ထိန်တိန်တိန်လေးဆိုရင်မင်းတို့လူတွေကဂယုဏတက်ကောင်တက်အောင်မယ်ဒီဘက်ကလူတွေကလည်းထမင်းစားတာပဲစိတ်တူကိုယ်တူခံစားချက်တွေနဲ့ဒီလိုပူဆွေးတော့ကမှာဒီခံစားချက်မှာအမှားမှမရှိဘူးဘယ်အောင်မှန်တယ်လို့ပြောပါလဲဘယ်ဟာမှားနေတယ်လို့ပြောပါလဲအလုံးလောဘတွေနဲ့အလုံးတက်မဲ့မှုတွေနဲ့အလုံးကိုယ်စံဓာတ်တွေအကောင့်ထဲပေါ်ဖို့မင်းတို့လုပ်နေကြတာမဟုတ်ဘူးလားမင်းတို့ပေးဆက်တယ်ဆိုတာလည်းအဲ့တော့ပဲမဟုတ်ဘူးလားပါရီပူရှိတယ်လို့လည်းငါတို့စကားကြီးပြောတတ်တယ်အစီနှိတ်ရှိတဲ့စကားကြီးပြောတတ်တယ်ဒါပေမဲ့ငါတို့ယူချင်အောင်စောင့်မိနေတယ်အဲ့ဒီလောက်ယူသလိုပေါ်သလိုနေတာတော့မှနေလို့မရလောက်တဲ့စိတ်ခံစားချက်တွေကငါငုတ်ထုတ်ကြီးပြောက်သွားလို့မရတာဟမ်ဘယ်တော့မှကန်းကုံလောက်အောင်ဒုဘက်ကလည်းရန်ငါပြတ်ပြီဒုဘက်ဆိုတာငါနဲ့ခံစားချက်တူတဲ့သူတွေခံစားနေရတဲ့သူတွေငါတို့နှလုံးသားထဲမှာလောကရဲ့30လောက်တည်းကဓာကြီးခံစားလာဟာမင်းတို့ဟာအခုတော့မင်းတို့ဘက်ကကြာတော့ဒီနှစ်ယောက်ကိုငါတို့ကလူသားဆန်တယ်ဘသူပါဖြစ်ဖြစ်တို့စိတ်မကောင်းဘူးငါပို့လို့ကြီးမပြောချင်လို့အဲ့ဒီမျက်နှာတွေကငါတို့နဲ့ပြန်စင်းစားကြည့်ရင်လုံးလုံးရရကင်းပါလေဆိုလို့ကင်းလို့မရတော့တနည်းအားဖြင့်နွယ်နေတဲ့ဒါငါတို့ဘက်ကရဲဘော်ရဲဘက်ပဲလုံးမไก่มาပဲဖြစ်ဖြစ်ဘလို့ပဲဖြစ်ဖြစ်ဘလို့ကစိတ်ကောင်းပါအဲ့ငါစောက်ဖို့လို့ပြောတာမဟုတ်ဘူးအေးဒီလိုပဲပေါ့မင်းတို့ကလုံးနေတဲ့လုံးရက်ကလုံးဝမင်းတို့ကမြန်မာနိုင်ငံသားကိုလူလို့မတတ်မှတ်တော့ဘယ်နဲ့ဒီဘက်ကဖြစ်ထားတဲ့မချောက်သေးတဲ့သွေးကွက်တွေနဲ့မခမ်းသေးတဲ့မျက်ရည်တွေကိုမင်းတို့ထပ်ပြီးတာနှိပ်စက်တာဒီနေ့မင်းတို့ဒီနှစ်ယောက်လေးနဲ့မင်းတို့အဲ့လောက်ခံစားရရင်ဒီဘက်ကဘလောက်များနေပြီလဲဒီနေ့မှငါတို့ယွာနာကဲငါတို့တော့ပြောခံရတယ်ကိုသားလိုက်အဲ့တော့မင်းတို့ကမယုံရင်မင်းတို့ပို့တွေဝင်ကြည့်လိုက်ပလားမင်းတို့ comment တွေကြည့်လိုက်ပလားမင်းတို့ပြစ်တာစီရင်တယ်ဆိုပြစ်ပြီးခတ်ပြီးပြီးပြီလေတေးပါးပြီးပြီလေမပြီးဘူးမင်းတို့ကထပ်ပြီးတော့အဲ့ဒီမင်းတို့ပြစ်တာစီရင်လိုက်တဲ့လူကိုရစရာမရှိအောင်ထပ်ပြီးမင်းတို့အပြစ်တွေပေးတဲ့နေနဲ့ line ပေါ်မှာလေမင်းတို့ပါစတ်တွေမင်းတို့အရေးသားတွေကရကြမရှိအောင်ထပ်ပြီးမင်းတို့လောက်ရက်ဆက်ဖို့ဘောင်းတရဖို့စောင်းတာလူစိတ်မရှိတာလူစိတ်ကင်းမဲ့တာကြံရည်သူမိသားစုတွေရဲ့နှလုံးသားတွေကပူဆွေးတော့ကားနဲ့တူမခံကျင်စိတ်တွေနဲ့ဘယ်လိုမှခံစားလို့ဘယ်လိုရတမျိုးဖြစ်နေမှမသိအောင်မင်းတို့ဝိုင်းလို့ရက်တယ်အများကြီးလေကွာအများကြီးလေဒီမှာအများကြီးလေအလူတွေမဟုတ်ဘူးလားမှန်ရင်းမှန်ရင်းမပါတဲ့ခံစားချက်အဲ့ဒီကူဒီနေ့ဖြစ်သွားတဲ့ဒူတွေရဲ့ဇနီးသားသမီးမိဘတွေခံစားရသလို
ဒီဘက်ကလူတွေရောမခံစားရဘူးလားဟမ်ဘယ်တော့ပြောတော့တာလူခွင့်ရေးတန်းလူညီမျှရေးဘယ်တော့မှလူစိတ်မှမရှိတာမြန်မာနိုင်ငံမှာအဲ့လောက်ရရဆက်ဆက်ရုံမှာပတ်ဆက်တဲ့သူတွေတတိတီပြီးတော့တတိရုပ်ပြီးတော့ရှိခဲ့မှငါအခုမှဒီနေ့မှတည်တာဒီလောက်ရုံမှာမထင်ဘူးဘယ်တော့ခုလောက်ရတည်းရကောင်းနေတယ်ထင်တော့လားပထူအောင်တုံးနဲ့ထိုးသလိုအနာပေါ်ဒုတ်ကြလို့ဖွက်စီဖွက်စီနဲ့မင်းတို့လူရုပ်လူစုပ်တွေဘက်ပေါင်းစော်ဟာများနေပြီလို့မင်းတို့ထင်တာလားမင်းတို့အင်အားဘယ်လောက်ရှိလို့လဲကြံတဲ့လူတွေကရောဘယ်ဘက်ကပုံများလဲခံစားရလားမားရမှန်တာဖယ်ထားတော့မင်းတို့သမုဒိသစ္စာမှာဘယ်သူမှမှန်တယ်ဆိုတာမရှိဘူးလောဘအတ္တတွေနဲ့ငါမှန်တယ်ငါဖွက်စီမှန်တယ်ငါလုပ်ရမှန်တယ်ငါတို့ကမှန်တယ်ငါတို့ကကွယ်သူတွေငါတို့ကတော်လှန်သူတွေကိုယ်မှန်တဲ့ကိုတော့မှန်နေကြတာပဲအဲ့ဒီအမှန်နောက်မှာပြည့်ညက်သွားရတတ်သက်ပါပြီမလိုက်နိုင်တာကနှလုံးသားနဲ့စိတ်ခံစားချက်နဲ့ဆက်ဆက်နွယ်ဆက်နေရတဲ့အဝန်းဝိုင်းနယ်ပယ်ထဲကမိသားစုနဲ့တကွကြံတဲ့သူတွေမှာဘယ်လို၂ယောက်၆ယောက်တလောက်လုံးပြနေဒီမှာနည်းနည်းနှလုံးလူပေါင်းမဟုတ်ဘူးအဲ့ဒီကနေမင်းတို့လိုပဲခံစားမဲ့လူတွေဘလောက်များနေမဲလို့မင်းတို့တွေးတာလားတရားမြတ်တဆိုတာနဲ့လူလိုနားလည်လေကွာတန်ကိုကြွက်စားရင်တောက်ဆွန်ချင်မယ်ပါရရင်နားကြိုက်မယ်သူ့ကိုမင်းတို့ကမကောင်းပြောနေပါတော့မင်းတို့ကလည်း तू ကမကောင်းတာပဲပြန်တုတ်ပြသူ့ကိုမင်းတို့ရန်ရှာပြီးတော့သူ့နေရာသူ့နေရာသူ့အသက်ကိုရန်ရှာနေရင် तू ကလည်းမင်းတို့ကိုပြန်လှုပ်ပါပဲဒါမြတ်တတယ်မန္တန်မားတာနောက်မှာမြတ်တချင်းအဲ့လိုသွားတယ်မင်းတို့လည်းမင်းတို့တန်ရာအတွက်မင်းတို့လှုပ်ရှင်တာလှုပ်နေတာသူတို့လည်းသူတို့တန်ရာလှုပ်ရှင်တာလှုပ်ပါပဲဒါပေမဲ့မင်းတို့ချင်းမားတဲ့မှန်တယ်ဆိုတော့ဘက်ဘက်ချင်းကတော့ထားပါတော့ဒါရေးချင်းတူတယ်ဒါပေမဲ့ဒီမှာအလွတ်ကြီးကြားလေးကဘာမှမသိပဲခံစားလိုက်ရတဲ့ဖြစ်သွားတဲ့သူတွေရဲ့ကြံရည်သူမိသားစုတွေအတွက်မင်းတို့ဘယ်လိုတွေလှုပ်နေတာလဲမင်းတို့ငါတို့တော့တတ်နိုင်သလောက်ဒီနေ့ထိပက်ပက်ဆက်ဆက်မလှုပ်ရလို့ဒါတို့ကဘာမှမလုပ်ပဲနဲ့ဗစက်နဲ့ line ပေါ်မှာပြောပြီးတော့မတို့လူလိုသိလာမလားလို့တခွန်းရတခွန်းငါတို့ထည့်ပေးနေတာငါတို့ဒီလိုနေတဲ့ကောင်နေမဟုတ်ဘူးတို့ကမြေပြင်မှာဒီလိုနေတဲ့ကောင်နေမဟုတ်ဘူးငါတို့ဘာမှမလုပ်ဘူးငါတို့ line ပေါ်မှာပဲဟောဒါ तू ပြောကိုပြော तू လုပ်ကိုလုပ်ရင်းနဲ့ဒါကြီးကပြီးသွားလीမလားအတိတရားတွေရလीမလားကိုကိုပြောရင်ငါတို့ဗစက်ပဲလက်မပါဘူးကိုယ်တော့ငါတို့လည်းသုံးပြချက်တွေကြာကုန်ပါပြီ။တို့မျောလက်ချက်တွေရှိတယ်။တို့သွေးသားတွေဒီချိန်ကြာရင်ပြန်ပြီးပေါင်းစည်းဝါးလိမ့်မယ်။အမှန်အမှန်တွေဖိမဲ့ထားပြီးတော့လူသားစိတ်နဲ့ဒီရုပ်ရင်းကြမ်းတမ်းနဲ့လူတွေရဲ့သောကမျက်ရည်နဲ့တွေးချောင်းစည်းမှုတွေကိုသွေးသွားရင်ရတ်တန့်ကြမယ်လို့ငါတို့ထင်တော့မင်းတို့လုံနေပါကရတ်တန့်ဖို့ဘယ်ဘက်မှမရှိတော့။နော်၊နာကြီးမှုပေါ်မှာနာကြီးမှုတွေထပ်ပြအောင်မင်းတို့လုပ်တယ်မင်းတို့ ਈ ပဲခံစားတတ်ပြီမင်းတို့ပဲလက်ပါတယ်ထင်လားဒီဘက်ကလူတွေကခံစားချက်မရှိလက်တွေမရှိကြဘူးလားတံပြန်လာလိမ့်မယ်မဘူးနဲ့တိတ်နာကြီးသွားပြီအစွန်းဆုံးရောက်သွားပြီဆိုရင်အဲ့တံပြန်တယောက်မှုတွေကကြောက်မှုကောင်းတယ်နော်အဲ့မင်းတို့ကိုရင်းစာတရားဆိုတာမရှိတဲ့အတွက်မင်းတို့ကိုရင်းစာပါလို့မပြောဘူးဒါပေမဲ့အားလုံးပဲဒီဘက်ကကျွန်တော်ပြောပြမယ်ဗျကန်းကုန်သွားပြီဗျာကန်းကုန်သွားပြီဒါတေချာပြစ်ဒဏ်စီရင်တယ်စစ်ဆေးတယ်ဖမ်းဆီးတယ်ဘာပြောပြောသူတို့စဖမ်းတဲ့နေရာစပြီးရပောင်းများစွာတက်ရှင်ခွင့်ရသွားတယ်ထမင်းစားခွင့်ရသွားတယ်အဲ့ဒီကာလလေးထဲမှာသူတို့ဘာသာတရားတွေရဲ့အမြင်ရှိတယ်ဆိုရင်သူတို့ကိစ္စပြီးအောင်လုပ်သွားလို့ရတယ်ချိန်ရင်အများကြီးပြေးရတယ်ဒီမှာဖြစ်သွားတဲ့လူတွေကအခုလက်ဖက်ရည်တောက်အောင်လေဆက်ဝင်လာပြီးဘောင်းဘောင်းဘောင်းလုတ်သွားတယ်ဘာမှမသိလိုက်ဘူးဘာလုတ်ချိန်ကြိုင်ရင်မှမရလိုက်ဘူးခုခံခြေပါခွင့်လည်းမရှိဘူးစိတ်ကောင်းနှလုံးကောင်းလေးနဲ့သင်္ခါရတရားနဲ့ဒါဩဒါနာဝတ်ကျွေးပါလို့ဖြစ်တာပဲကံကံကြီးချိုးဆိုတဲ့နှလုံးသွင်းခွင့်တော့မရှိဘူးကြောက်စင်လာကြည့်ဘလောက်ကျွန်တော်တို့ဘက်ကခံပြင်းနာကြီးစရာကြောက်ခွင့်မလိုတော့ဘူးဘလို့ကြောင်းနေမှခွင့်လို့ကြာကြောင်းဘာမှမရှိတော့
干个娃鱼啊，三秒回来了我们，谁不应该没有打水捞？不如人家没说我拿不来，这么多年来阿拿了不也无所谓了，这么朝鲜搞的呗，这都外表都压了，阿拿可别阿罗就罗啊，来看家不啦？大白洗掉了外表，把表再洗掉了，才啥地步？那要没撇到不如我们楼内抽的路，这老楼内。这边看刘宝米阿做阿爷，看他这宝米阿做，叫老表演刘老板了，带来表演了。这老路嘞，你来念了呗？叫我嘞，你来念了呗？这吃得硬多嘛呗？人家说这老路老板隔壁班的，这老面楼里老板这老路还行呢，你家人嘛别的地方都没有，关你房内不拉没了。这老说没有没有房内不拉的，都老路也好。就那嘞，他培养的伢子啊，没把些工钱收的呢，过夜，楼里的是那阿里那大嘞，到就那楼里头不交些高嘞，别个别的的伢吧，不得得要楼亏盘赔的了，没得钱赔的了，他们就那楼两个人的伢，不都没楼别当的嘞，是哪几个？地内皮包，地内嘛，皮子啦，亏得又亏没了。这老路来讲啊，过一米了，说不定就加完了。第六里啊，路窄，路嘛不行了。路有嘛那了，那路不下了，不会有嘛个。那大干个话呗。这开车跟我阿爸提的，哦，多那个，你的老张别说你罢了。路路没面了呗呢，这长路里也看啥结果？偏家了，没念到呗呢，爷爷死死过。爷爷死死过，他比他是老呢。那个爸妈不看啥，少不的，有的有记不啦。不罗嘛，不罗嘛，来不看啥个？哎，罗拉看啥的？别安那里把的阿那亚罗来吃，其实是的，某某要的来吃嘛。别爸妈要为别不啦，奶奶过也不也不的，家送也不也没的，我那脚杆的不方便的嘞，都的，第六老母的要，这老太婆他的，提高的高嘛的嘛啦，也不也不是细路。那但不他的电路，看啥的电，这该谁人谁的所言，这老路都不能要，这路不能要，这路嘞你们看啊不，这路嘞目前看的样子啊，八角嘛不是的，八嘛不是的，那个没有伢的，这该那个嘛那个，把这后边嘛图给你看的，啊那那些俺的大嘛，俺的是吧，奶奶去了。别也不也不过，对嘛？比如咖啡里的伢佬的歪佬，啊，对嘛？比如的你家里呢，口袋大媳妇的，就那说啊，家里有公婆钱，老婆后边没，留着呀，搁他妈一股担保他家的，搁也别担保里的有担保他家的呗。这老的阿那亚娃的安的嘛，别也不也不丢，不然话丢丢他妈比如，别带的他一别比呢，说呀嘛，那不也歪里了，老别不拉稀了嘞。哎，老李老，对嘛比葫芦了，对嘛看啥的是吧？提个仪表呀，找白的才对呀。提个仪表，提老，这老古大帮里的拿回来的，大家这老人家呀，都那理解个呀的 ，A B A D 也他妈一啥，找哪里的白玉呢？咩啊，都来要哪的，留哪里的白玉嘞？那就说人家一路，喊大一路说人。三个人三头呢，那几多老呢？可累的。奶奶累了，俺的大哥拉嘛，喏，不说家里的困了没？俺们的家里白活几久个？白多少？俺们家对嘛比比，爸妈都为不了。看哪来都六七十岁，看哪来都都，看阿皮命矮喽，办不了国籍的喽，眼转水喽，俺那干啥？基本垮台呢，搞的呀。那不然别多了，毛不面、里不面的呢？少给的不变呢，这嘛？俺们努力，那不然别不对，白啥来呀？的加衣喽，还大衣喽，我们买啥么苗呢？我看着喽，叫苗苗喽，打的也可以的。啊？白我你就个白路多么个，哎路白啥大多苦，也不也不的，苦哪个的里家的哟？奶奶的咖啡的快乐，不收的快乐呢？不然我怎么比不赢呢？
သူတို့ကြတော့ဂုံတွေလှုပ်လိုက်တာဘွဲတွေတည်းကြီးမရှိတဲ့ဘွဲတွေပါထပ်ပါလာတယ်နည်းနည်းဆိုများများလုံးချီးပုံခွာထိုင်သေမာကြောက်ပြီးထောင်ထဲခိုလိုက်နိုင်ငံရေးပါတီမှတ်ပုံတင်လိုက်ဟမ်အခုသူတို့ဒီနေ့ခြေခွဲသလိုတာတကယ်ခံစားချက်ရှိရင်ပါချောင်ဆိုတာဖြစ်မလားတောင်ပိုင်းကကိုထင်းနိုင်တို့ကျတော့ကိုစိုးပိုင်တို့ဝင်းတန်းဘူးတို့ဆရာဦးမျိုးတန်းတို့အတက်ခံရမှာမဟုတ်ဘူးသူတို့အဲ့စိတ်ရှိရင်အလကားလုပ်ရနေတာပို့လိန်လို့ကောင်းလို့ကြောက်ပို့ယွန်သွားတယ်သူတို့ကြည့်ပြီးတော့ခစားချက်မတိုက်ဆိုင်တဲ့လူမသိတဲ့လူကတော့ဒါနဲ့တွေ့တွေ့ပြီးကြည့်နေပါဘူးကြောက်ယွန်လိုက်တာဗျာသူတို့ကြည့်ပြီးတော့ကြောက်စလိုက်လုံးဝမတော့တတ်တဲ့ကောသုံးနှစ်ကျော်ပါပြီ။ဘလောက်စက်ကွန်ဆယ်လပိုင်းတော့စပြီးတော့စလိုက်ကကျလုံးဝစလိုက်မသားဘူး။အရက်ပြာဝေးတစ်ဖက်ဆိုင်တော့မထားဘူး။ကျွန်တော်စိတ်ခံစားချက်တွေဘလောက်တိရှိလဲဆိုတာ။လူတိုင်းခံစားချက်တွေရှိတယ်ပဲ။တော့တကယ်တော့ဒီလိုခံစားတတ်လို့အခုဒီနေ့သူတို့လုံပြနေတာမလေးပရိုဖိုင်မဲတွေချိန်လိုက်တောက်ပေါ်ရင်ခဏနေဟိုဘက်လေဟီးဟာနဲ့ပြီးသွားပါဘာမှမဟုတ်ဘူးဘာမှမဟုတ်ဘူးဒါပေမဲ့ဒီကောင်လေးကြောက်သွားပြီဟာတကယ်လုပ်တယ်ဟာဆိုပြီးတော့အဲ့ဒါအောက်ကလေးအာပြီးတော့ကြောက်ကန်ကန်ပြီးရှောက်អော်နေရတာကြောက်သွားပြီဟာတို့မထွေးရတကယ်စောပြီတကယ်လည်းဒီလူကြီးကမလုပ်ရဲဘူးဆိုတာဘာမှမရှိဘူးလို့သူတို့အဲ့လိုထင်ပြီးကြောက်ကန်ကန်နေရတာကြောက်ကန်နေရတာဒါကြောက်သွားကုန်ပြီဘယ်တော့မှခံစားလို့တတ်တိတ်တွေပွားလာတာပေါ့ဘူးဖင်ချီချောင်းကြောက်နေကြောက်သွားလားကြောက်ကိုကြီးမစားလို့ပြောတာပေါ့ဘူးဘာတွေလုပ်ရနေလဲအဖို့တွေအဲ့လိုခံစားချက်တွေရှိနေရင်အဲ့စက်ခွန်ကြော်ကတန်ကြောင်းလုတ်ကိုမလုတ်ဘူးဗျာဘာမှလုတ်ပေးကြအကြောင်းမရှိဘူးဥစိန်လိုပြီးသားစုတွေမကင်ချုံလိုပြီးသားစုတွေမျက်ရည်တွေချောက်ပြီလားလို့ကျွန်တော်လည်းခံစားရတယ်ကျွန်တော်ဆရာရင်ဦးမျိုးတန်းတို့ကျွန်တော်တရွာရဲသားကျွန်တော်ကိုတွေကျွန်တော်တို့လည်းအဲ့ဒီစိတ်တွေကဒီနေ့ဒီမနေ့တည်းကလို့ထင်နေတော့ဘာသူတို့လှုပ်ထားတာသူတို့ရဲဆက်လှုပ်ထားတာကျွန်တော်နာမည်နဲ့မပြောရင်တော့လို့အစ်စ်တွေကအဟောင်းဖြစ်လို့အဟောင်းတွေကအစ်စ်ပြဖြစ်နေတယ်အဲ့တော့အစ်စ်တွေဟောင်းရင်အဟောင်းတွေတင့်နေလို့ဘာတွေများအကျိုးရလာမလဲသေးတာကြည်တာပဲအကျိုးရမယ်ဘာအကျိုးမရအောင်ပြေပုံကချအမားတွေကိုပြန်မပြောနဲ့အဓိကကတော့ကျွန်တော်ငြင်းရမှုပဲအာနာကိုသွေးနဲ့မရင်းပါနဲ့ဗျာ။ဒါတော်လိုက်ကြပါတော့။သွေးနဲ့ရင်းခဲ့တဲ့အာနာကြီးကြောက်လဲနှစ်ပေါင်းရာချီပြီးတော့ဒီနေ့ထိမြန်မာနိုင်ငံသားတွေကောင်းကောင်းလည်းမနေရသေးဘူး။အာနာကိုသွေးနဲ့မရင်းကြပါနဲ့တော့မစတဲ့ကြပါနဲ့တော့။နားမယောင်ကြပါနဲ့တော့။ဒီလူရုပ်ပါတွေကသက်လုံးမြန်မာရပါမဟုတ်ဘူး။ဒါတော်တော်စိတ်မကောင်းဘူးကျွန်တော်။ဒီလောက်ရုပ်တမာတွေရှိနေတဲ့နိုင်ငံဆိုပြီးတော့တော်တော်စိတ်မကောင်းဘူးခုပဲလိုက်လွင့်နေနေတဲ့ဘုရားကျွန်တော်ကြည်ရဗျာနည်းနည်းကျွန်တော်တို့လည်းလေးစားတဲ့လေးစားလိုက်တယ်ထဲရပေါ့ဖုတ်ဆက်ပြီးသတိပေးနေတယ်သတိထားတော့သတိထားတော့ဘာမှသတိလည်းမထားတော့ဘူးမြင်နေတွေ့နေရတာတွေကလူရှင်မသားဘဝကြီးနဲ့ဆိုတော့သေဝါတာနားရေးတယ်ဆွတ်တောင်းလိုက်တယ်ဒီနိုင်ငံမျိုးမှာတော့ဘရောမှလူမဖြစ်ပါစေနဲ့အဲ့လောက်နာကြီးရလူရုပ်တွေများတယ်လူစုပ်တွေများတယ်လူရှုပ်တွေများတယ်ဒါဒီလိုတာခံစားတတ်ရင်ဗျာနိုင်ငံသားပါကုလသီဝတ်သက်ကျက်သက်နဲ့ပြန်လာခြင်းတဲ့သူတွေမြန်မာပြည်ပြန်ရောက်နေတာခုံလောက်သိပြီပေါ့ငါးနှစ်အာဏာလက်ထက်မှာခိုင်ထားတာ68ရင်းပွဲဆိုရင်ထိုင်တိုင်းကျဲခွင့်ရှိနေတာ MPC နဲ့လည်းလွယ်ရင်ငင်းငင်းလက်ကြောင်းပါလဲဝင်ရှုပ်တာပဲဒီကောင်တွေရသည်မြအခွင့်ရေးဦးတွဲဝါကိုလည်းမီးနဲ့ထိုးဖင်နဲ့ပိတ်ခြေောက်နဲ့လည်းနင်းထားတယ်လက်နဲ့လည်းကြိုင်ထားတယ်ပါးစပ်နဲ့လည်းကြိုက်ထားတယ်လှုပ်ကိုမလှော့တာသူတို့ပဲဘယ်နေရာဖြစ်ဖြစ်သူတို့ပဲဟိုအများရန်ပထမဦးဆုံးကြီးဥက္ကဋ္ဌဆိုတဲ့ကောင်ကိုကြည့်ပလားဘတော်မှနောက်ကမနေဘူးဘတော်ပြည့်ပြည့်ဥက္ကဋ္ဌပဲဘယ်နေရာဘတော်မှမဆင်းဘူးဒီလိုကောင်မျိုးတွေကအာဏာရွာကြည့်ပလား
အဲ့တော့ပြောချင်တာတစ်ခုပဲရှိတော့တယ်ရန်ငါပြတ်သွားပြီဒီတော့မှလည်းအေးမှလေရန်ငါပြတ်မှအေးမှဘာမျောလင်းချက်ဘာစိတ်မှရှိကြအောင်ရှိကုန်မရှိတော့ကြောက်အပြတ်ပြောရန်ငါပြတ်သွားပြီနောက်ဆုံးထွက်တတ်မှချိန်လာတိုက်သွားမယ်လုံးစီကျွန်တော်ထွက်တတ်မှကျွန်တော်ချိန်လာတိုက်သွားမယ်သွေးနဲ့ချိန်လာတိုက်သွားမှာကျွန်တော်နှလုံးသွေးတွေနဲ့တိုက်သွားမှာနားတော်ကြည့်စမ်းကွာမင်းတို့88ကတော်လိုင်းရေးဝိညာဉ်လေးမင်းတို့ချိန်လာတိုက်နေတယ်မင်းတို့ကဒီမိုကရေစီဘန်းပြပြီးတော့တော်လိုင်းရေးခုလုံးလုပ်ပြီးတော့မင်းတို့အာဏာတွဲမြန်မာပြည်သားတွေကိုဒီနေ့ထိပိတ်သိမ်းနေတော့မယ်မင်းတို့88ကဝိညာဉ်လေး62ကဝိညာဉ်လေး84ကဝိညာဉ်လေး2000ကဝိညာဉ်လေးချိန်လာတိုက်နေတယ်မင်းတို့နားထောင်မင်းတို့နာခံစမ်းဘလို့နားထဲမှာအလိုလိုကြားလာနေရမယ်ငါပြောတယ်ဝိညာဉ်အော်တာနေဘလို့နားထဲမှာဘက်ကိုမထွက်စီရဘူးငူချင်ရစပြီအများနဲ့ကြားနေရမယ်မင်းတို့ပါကြောင်ကဝိညာဉ်နေမင်းတို့ချိန်သာတိုက်နေတယ်တောင်ပိုင်းကဝိညာဉ်နေမင်းတို့ချိန်သာတိုက်နေတယ်ဘလို့နားမှာကြားကိုကြားနေရမယ်လူချင်းတိုက်တာနေမင်းတို့နားထဲမှာအတန်နဲ့တည်းနဲ့ကြားကိုကြားနေရမယ်အဲ့ချိန်သာတယ်ဘလို့ပြည်သူတို့တတ်နေတော့မှာငါချိန်စာတိုက်တယ်မလို့ငါနှလုံးသွေးနဲ့ချိန်စာတိုက်တယ်ဘလို့နားထဲမှာကြားကိုကြားနေရမယ်ဝိမောဟုတို့အော်တာနေဘလို့ကြားကိုကြားနေရမယ်မခင်ချိုဟုတို့အော်တာနေဘလို့ကြားနေရမယ်ထောင်းကျော်တို့အော်တာနေချိန်စာတိုက်တယ်နေဘလို့နားထဲမှာစူးဝါကျဲလောင်စွာကြားနေရမယ်မင်းတို့နှလုံးသားထဲကိုစူးတချောင်းလို့နှိမ့်မြုပ်နေစေရမယ်မင်းတို့ကအယိုးတော်ချမ်းသာမပေးဘူးလှုပ်ရှားတော့မယ်ခုတော့လှုပ်တော့မယ်ချနေတော့မယ်မင်းတို့နေချိုးထားတဲ့ညမ်းတွေကမဆွေးကြသေးဘူးကမင်းတို့နေချိုးထားတဲ့ညမ်းတွေမဆွေးကြသေးဘူး88ကိုမင်းတို့လူသားလက်နဲ့လို့လှုပ်နေတယ်မင်းတို့ရွယ်ပတ်သက်တာမင်းတို့အမေလင်ကမင်းတို့အမွေပေးထားတာ88ဆိုတာဟမ်မင်းတို့အမေလင်စီကအမွေရတဲ့ပစ္စည်းလားမင်းတို့ကဒါပဲကြိုက်တာလားထစ်ကနေဖြစ်ပြီးသူကိုလမ်းပေါ်ဆွဲထုတ်ထစ်ကနေဖြစ်ပြီးသူကိုချနေထစ်ကနေဖြစ်ပြီးသူကိုတေခိုင်းအာနာရသွားပြီဆိုပြီးသူကိုပြန်မရှိတော့ဘူးမေ့တာမဟုတ်တိတိကြီးနဲ့ပြန်မရှိတာစောက်ဖွဲမလုပ်တာခုဒါမင်းတို့စောက်ပေါ်တွေလှုပ်ပြီးတော့လှူကြပါအောင်လှူကြပါအောင်88ပါမင်းတို့ထမင်းထုတ်ကန်လာတဲ့လက်တွေမပြည့်စုံတဲ့တောကမျက်ရည်တွေနဲ့မတရားလုပ်ခံရပြီမတရားတဲ့ပြစ်ဒဏ်တွေနဲ့ချွတ်ထောင်ထဲမှာတည်ကုန်တယ်ချွတ်ရဲဘက်မှာတည်ကုန်တယ်ချွတ်ပေါ်တာလိုက်ရင်တည်ကုန်တယ်မင်းတို့ဘာတွေလုပ်ခဲ့ပြီလဲဒီဖြစ်ပျိုးတွေမရှိတော့ဘူးမင်းတို့ဘာတွေလုပ်ခဲ့ပြီလဲဟမ်မင်းတို့ဘာတွေလုပ်ခဲ့ပြီလဲဘာတစ်ခုမင်းတို့လုပ်ခဲ့ပြီလဲလူကြောက်အောင်အချိန်ကြာလာရင်စတေကရောင်းစားမယ်နေရယူမယ်တပ်ပုတ်တွဲရိုက်မယ်လှုပ်ရှားတဲ့ကွင်တွဲမယ်ဗါတဲ့88ဗရနှင်းမြောက်အဲ့ဒါပဲလားဘယ်မိသားစုကိုမလို့စံတိတ်မှတ်မှတ်ရရမလို့ရင်တွေကနစ်နစ်ကာကာကိုရဲဘော်ရဲဘက်ပါဆိုပြီးတော့အတိမတ်ပြုတ်ပြီမလို့အိမ်နိုင်ရာရောက်ပို့တာပေါ့ကူခေါ်ပေးမှုလေမလို့တကယ်ကျင်းတို့ငါတို့တော့နေရရပြီဆိုပြီးတော့သွားလေသူတွေအတွက်ကောမလို့စဉ်းစားခဲ့မိလားထုတ်လူပြလူနဲ့ခုမှလာမပြောနဲ့မယုံဘူးငါမယုံဘူးပါလဲပါမလို့ဒီအဲ့တော့ငါစကားတိတ်မပြောရင်တော့လူလိုနားမလည်တဲ့လူတွေကိုလူလိုပြောနေရတာတော့ပြင့်ညစ်ပြီးနှလုံးသားတွေကထုတ်နေရတာလူစကားနားမလည်တာမဟုတ်ဘူးနားမလည်ခြင်းကိုစောင့်နေတဲ့လူအတ္တလူယုံမာတွေကိုလူစကားပြောရတာငါတို့ရှုံးတယ်စကားတစ်ခွန်းတိုင်းတစ်ခွန်းတိုင်းငါတို့မှာဟိုက်ရင်ပတ်ကြီးနာတယ်ခြေလက်တွေကျင်လောက်အောင်ခံစားရတယ်ဘင်းတို့ကွာစောက်ရဲမပါစောက်ချက်မရှိပြလှုပ်ပြနေကြတာဘင်းတို့လားခံစားရမှာဘာလဲကွင်းရှာအောင်လို့လားအဲ့ဒီထိမ့်မနဲ့ဘာပွဲတွေဆူအောင်လုပ်ပြီးဘာမှဘာလိန်တောင်းအောင်မလဲဘယ်နေရာမှာဘင်းတို့ဖြာခဲအောင်မလဲ
ဘယ်နေရာမှာဘလက်ဖောင်းရှာအောင်မလဲဝင်းတို့မှာတကက်စာအုပ်ထဲမှာတွေ့ဘူးတဲ့ဘလူးတွေနဲ့ဆိုတဲ့ဝင်းတို့မနှုတ်တာလူသားတွေရဲ့နှလုံးသွေးကိုမှတောက်နေရတာညက်ရည်တွေတောက်နေရနားတော်အဟောင်းနေဟက်ကောင်မတွေနားတော်ကပါကြောင်ဟဝိညာဉ်တွေအော်နေတယ်နားတော်မင်းတို့ကြားအောင်ကြားမယ်မင်းတို့နားထဲမှာစွဲနေအောင်နေတိုင်းကြားနေရမယ်အစင်ဆက်ကြားနေရမယ်ကြားနေရတောက်ပိုင်းကမထင်မရှားကိုဦးစားပဲကိုအဲ့တူတူအိမ်ကထွက်လာတဲ့ရဲဘော်ရဲဘက်ကနီးပေါင်းစုံစပိုင်လို့ဆွဆွဲပြီးတော့ပောက်ပြားနဲ့ခုတ်တက်ခံထားရတဲ့မိုးကြိုးတို့ဝိညာဉ်တွေမင်းတို့နားထောင်ဟာနားထောင်ဟာဒီနေ့ဒီကျုပ်ဖို့ကြီးမှာမလွတ်ကျွတ်သေးတဲ့ဝိညာဉ်တွေမင်းတို့ကြင်ကြာတွေတိုက်နေတယ်နားညောင်းပါသေးကွာမင်းတို့နှလုံးသားထဲမှာစူးနေပါသေးမင်းတို့နားထဲမှာအမြဲတမ်းလွမ်းမိုးနေပါသေးကျဆက်ရှိကရဲဘော်ရဲမေတွေမင်းတို့အားလုံးငါတိုက်တယ်ကြီးပြောမှာမင်းတို့လက်ပိုက်ကြည့်နေဖို့မသိတော့ဒီဘွဲကိုမင်းတို့လက်ပိုက်ကြည့်နေဖို့မသိတော့ငါယုံကြည်တယ်ငါတို့ရဲဘော်ရဲမေတွေဒီမိုကရေစီနဲ့လူ့ခွင့်ရေးအတွက်ဒီနေ့ထိတက်မလို့မှာတော့မှမျောလင့်နေကြတယ်မထင်နဲ့မင်းတို့လှုပ်ပေးပဲလို့မရှိဘူးအဲ့တော့ဒုလဝကတခုပဲရှိတယ်ငါသေးသွားရင်လည်းငါဝိညာဉ်ကအမြဲတမ်းဒီကောင်တွေနားမှာကြားအောင်တန်လက်ကြီးနဲ့អော်တယ်မင်းတို့လူလိန်နေမင်းတို့ကငါတို့သွေးတွေကိုတောက်နေတာမင်းတို့ကငါတို့ရဲ့မိသားစုရဲ့မျက်ရည်တွေကိုတောက်နေတာထွက်သွားတဲ့မမြင်ဘူးလိုက်တဲ့ကိုဝန်နဲ့ကြံခဲ့တဲ့ကလေးလေးကမမြင်ဘူးရတဲ့သူ့အဖေကိုမျောနေတော့ပဲကွာမင်းတို့တေလို့လည်းတေတယ်လို့တရားဝင်မပြောဘူးရှောင်းမျိုးတန်းကိုမင်းတို့ပျောက်ဆုံးစီရင်နဲ့ထည့်ထားတယ်တင့်တော့တင်ပါကွာကျော်သူရိန်နဲ့ကေယူကဆရာပြိုင်းလို့တတ်ပလိုက်တာဘာဆောက်ဖို့တွေလုပ်ပြီးတော့ပျောက်ဆုံးလဲအဲ့တော့ဦးမျိုးတန်းကလေးလေးကကိုဝင်နဲ့ကြံခဲ့တာသူ့အဖေကိုမြင်လည်းမမြင်ဘူးမင်းတို့ဒီနေ့ပါတယ်မင်းတို့ကလည်းကြမှာတင်မန်းမသိမတင်မန်းမသိတော့ဓာတ်ပေါ်တွေပြန်မရဘူးလို့ဒါတို့ဆရာဦးမျိုးတန်းကြတော့မင်းတို့မေးတာချင်းချင်းသူ့မိသားစုကလည်းမေးတယ်ကျောင်းမျိုးသားပျောက်ဆုံးဘဲပျောက်ဆုံးရမှာဦးမျိုးသားမျိုးသမီးတစ်ချိန်လာကြည့်တာကိုအကောက်ကိတ်မှာဦးမျိုးသားကိုစစ်ထောင်းလိုင်းရေးဖြစ်ဖန်တီးပြီးစာရွက်တွေချပြီးတော့ဘုမင်းတို့အမေရိကရောက်နေတဲ့ကျောင်းဆရာလှုပ်ရှားနေတဲ့ကျော်သူရိန်နဲ့ကေယူကကျော်မြင့်နဲ့ဆရာပြိုင်းနဲ့တေလောတိန်မှာတပ်ပလိုက်တာလေကွာဘယ်လိုဘောင်းညာနေလဲဘယ်လိုခုခံစားရတယ်တောက်ဖို့တွေရှောက်ဖို့တွေမင်းတို့လားခံစားမရုပ်မင်းတို့ကပို့ဆိုတာဘယ်တော့ချိဖို့ခွာနိုင်လဲကောင်းဝေးနေတယ်ဟမ်မင်းတို့ကချိဖို့ခွာနိုင်လဲကောင်းဒီပို့ဝေးတယ်ကွာဒါတော့ပါပဲဗျာကျန်တာတော့ကျွန်တော်တို့ဘာလုပ်သင့်ပြီလဲကျွန်တော်တို့ရန်သူကဘလို့အဆင့်ရောက်နေပြီလဲကျွန်တော်တို့ကဘလို့တန်းစားနေနဲ့ရင်ဆိုင်နေရလဲအတိတ်တရိနဲ့ကျွန်တော်တို့ဘာလုပ်တဲ့လဲဘလို့အာကိုရမလဲကျောင်းအာကိုရှာရမှာခမောင်းကျွန်တော်တို့ကလက်ကြီးပဲရှိရပြည်သူတွေဖြစ်နေတယ်ဗျအာကိုရှာရမှာကိုယ်တွေပေါ်မှာတို့တို့လောက်မရက်ဆက်တဲ့သူကိုကျွန်တော်တို့အာကိုရပါလားတို့တို့လောက်မယုံမာတဲ့သူကိုကျွန်တော်တို့အာကိုရပါလားကျောင်းမှာမှတစ်ပါးချားမရှိတော့ဒါကြီးကိုကျွန်တော်တို့မျိုးဆက်တစ်တွေအတွက်ဆက်ယူသွားကြမလားကျွန်တော်တို့ပဲတုံတိုက်တိုက်ကြားကြိုက်ကြိုက်ကိုကိုကိုစတေးပြီးတော့မျိုးဆက်တစ်တွေအတွက်နှလုံးသွေးနဲ့ရေသွာပေးမလားဆိုတာတော့ရဲဘော်တို့ဝန္တာနုရခိတတရားကိုမမေ့ပါနဲ့လူမာမျိုးချက်မာယိုးတဲ့ဘယ်တိုင်းပြည်ဘယ်နိုင်ငံဖြစ်ဖြစ်ကို့မျိုးကိုချက်ရမယ်ကို့ဘာသာကိုတန်ဖိုးထားရမယ်အစင်လာကောင်းနေမျိုးဆက်ကိုအမွေပေးနိုင်ရမယ်ကိုယ့်ရဲ့ခြေမှုကိုကိုမျိုးဆက်ကိုပေးနိုင်မှကျွန်တော်တို့မျိုးဆက်ကောင်းနေဖြစ်လိမ့်မယ်ဒီကကျွန်တော်တို့ရဲ့ဘုံရံသူဒီကျွန်တော်တို့ဇာတိပုံညာဂုံမာနာကိုမြေပေါ်ကပြတ်ွယ်သွားအောင်ဖြတ်စည်းနေတဲ့အဓိကရံသူကကျွန်တော်တို့ရဲ့ဘုံရံသူပဲ
ကျွန်တော်တို့ကဘုံရံသူပဲကြော်လေးလိုက်လွင်တာဘီကလည်းဟောကနေဆိုတော့9000ဘူးလောက်တော့ထိမယ်ဒါ9000ဘူးလောက်တော့ထိမယ်တော်တော်စကားကြီးပြောတယ်အဲရှင်လဲမှာအလုံးဝကြမသွားဘူးဘာကြောင့်လဲဆိုတော့လူချင်းတူတူဗျာကျွန်တော်တို့ကလေးတွေကျွန်တော်တို့ဘက်ကတာမန်ပြည်သူတွေကိုရရောင်းနေတဲ့သူတွေစိုက်ကားနေနေတဲ့သူတွေဝမ်းမဝခါမလပဲနဲ့အတလွတ်ကြီးတို့ရဲ့ရုပ်ပြဒလန်ဖြစ်နေတေပေးလိုက်ရတဲ့သူတွေဟာတွေးကွက်တွေမချောက်သေးဘူးမျက်ရည်တွေမခမ်းသေးဘူးဒီနေ့တို့စီကထိတော့ဟန်လို့ရုပ်ပြပြီးတော့အမလီနာကြီးပြနေရတာခံစားပြနေရတာကျွန်တော်တို့သွေးသားတွေတော့ကတော့တို့ကတေပြီးတာတော့မှနောက်ကဖြစ်တန်တွေကမပြီးနိုင်မစည်းနိုင်လူတယောက်ရဲ့ဂုံသိက္ခာကိုဝန္တာအားရနေနဲ့အေးလာတာလိုက်ပြီးတော့နောက်ပိုင်းမိသားစုတွေကိုလည်းဆက်စော်ကားဖြစ်တန်တွေဆက်ပြီးဆက်ပေးနောက်ဖြစ်တန်တွေလူဟာကိုစီရလိုက်ပြီးပြီးပေါ့ဗျာသူသေးတာစိုးသားနိုင်မဲသေးတယ်ဖြစ်တာလိုက်သေးပါအေးပါပြီးပါပြီဘာမှစိုးသားနိုင်သေးသွားပြီဒီလောက်နဲ့ရကပါဘူးမရဘူးတေပြီးတဲ့လူကထပ်ပြီးတော့ဘာဖြစ်တယ်ညာဖြစ်တယ်နဲတော့နဲလေးတွေကြာဖို့တို့ဝမ်းတာတယ်တို့နောက်ပိုင်းမိသားစုကိုပါတတ်ခတ်နေကြတာဖြစ်တယ်လေပေးနေကြတော့ဒါပါပဲဗျာပြောရတဲ့ကားမရှိတော့အောင်စောအားမိပါတယ်။တော်တော်လဲဒီနေ့ကတော့ခြေခွဲစရာကောင်းပါလေ။ဘာအောင်ခြေခွဲလဲဆိုတော့လူချင်းတူတူဒီကောင်တွေမှပဲအသက်ရှိတယ်လို့လို့သူတို့ကြောင့်တည်သွားတဲ့လူတွေကခွေးတွေတော့တန်ကြေးမရှိအောင်ဒီနေ့လှုပ်ပြနေကြတာ။ဒါပက်ပက်ဆက်ဆက်လူသားရဲ့ဖြစ်တည်မှုကိုချိုးဖောက်တာ။လူသဘာဝကိုချိုးဖောက်တာ။ဘာလူခွေလို့မပြောဘူးနော်။လူသားရဲ့မနုဿတဘာဝဒုံလဘောရခဲ့တဲ့လူဘဝပါဒီဘဒ္ဒကဘာကြီးမှာလူလက်ဖြစ်တဲ့လူသားဖြစ်တည်မှုကိုစော်ကားနေကြတာစော်ကားနေကြတာဒါလူသားဖြစ်တည်မှုကိုစော်ကားနေကြတာဒါပါပဲအားလုံးပဲဒီလူဖြစ်ဆိုးမျိုးတွေကနေပြီးတော့အမြန်ဆုံးရုန်းထွက်နိုင်အောင်အားလုံးပဲဆုတောင်းနေရုံဆုပေးနေရုံမဆာနေုံနဲ့ဓာကြီးကပြီးွားမှာမဟုတ်ကိုကြီးကိုကြီးကာယကံဝစီကံမနောကံနေပေါပြီးတော့ကိုဓာကြီးကိုကျွန်တော်တို့အသက်ပေးပြီးတော့နှလုံးသွေးနဲ့ရင်းပြီးတော့ကျွန်တော်တို့တတ်နိုင်သလောက်ပျောက်သွားအောင်လှုပ်ကြပါစို့လို့ပဲဒီနေ့ကျွန်တော်တတ်လှမ်း